မနေ့က FIFA အသီးမှပြုနိုင်ငံတကာချီးစမ်းပွဲအဖြစ်အာရှကြားတင်ဟာနီပေါ်တင်နဲ့ရှင်ပြိုင်ကစားသွားခဲ့ပါလေ။ကြိုင်ပွဲမတိုင်ခင်မှာအာရှကြားတင်ဟာဒီပတ်တွင်တွားရောက်ကစားနေတဲ့ကစားသမားများဖြစ်ပြန်လဲစုဖွဲ့ပြီးကမ္ဘာအဆင့်195တွင်ရပ်တည်နေတဲ့နီပေါ်တင်ကိုအိမ်ကွေးမှအနိုင်ရလိမ့်မည်ဟုထင်မှတ်ခဲ့ကြပါလေ။ပွဲစတဲ့ချိန်မှာတော့မန်ချက်နဲ့နန်းထွက်လွဲခဲ့ရပါလေ။လူငယ်ကစားသမားအချို့နဲ့ပေါင်းစားပွဲထွက်လာတဲ့နီပေါ်တင်ဟာအာရှကြားတင်ကိုအကောင်းဆုံးတုံ့ပြန်နိုင်ခဲ့ပြီးဦးရနိုင်မဲခွင့်ရတဲ့လည်းဖန်တီးနိုင်ခဲ့ပါလေ။ပရမပိုင်းတွင်မှမမောင်လွင်နဲ့တန်းပိုင်တို့ဟာဦးရနိုင်မဲအခွင့်အရေးတစ်ကြိမ်စီရရှိခဲ့တယ်လို့အောင်သူကတော့တိချပေါ့ဦးရနိုင်မဲအခွင့်အရေးတစ်ကြိမ်ဖြန့်တီးပြစ်ခဲ့ပါလေ။ဝဲကစားချင်56မိနစ်မှာနီပေါ်ကစားသမားရဲ့ခေါင်းတိုက်ချက်အိမ်ဖြူဝင်းရဲ့လက်ထိပ်ပြီးနီပေါ်တင်ပင်နတီရရှိသွားခဲ့ပါလေ။အဆိုပါပင်နတီကိုမြမဂုဏမကျော်စင်ဖြူကလက်စွမ်းပြကကွယ်သွားတဲ့ကြောင့်မြမအတင်တက်တရာရခဲ့ပါလေ။ဝဲကစားချင်89မိနစ်မှာနီပေါ်တင်ကိုရနိုင်မဲ့ခွင့်ရကိုကျော်စင်ဖြူထပ်ဆင့်ကောက်ွယ်သွားနိုင်ခဲ့ပါလေ။နာကျင်ချင်းပေါ်ရောက်မှာအောင်သူရဲ့တကူတော်ချီဆွမ်းဖြင့်ပြန်ဖက်နောက်ခံလူကိုကြော်ဖြတ်ပြီးပေးပို့ရာဆောလမန်ပိတ်တွင်ရန်ကြိုးစားခဲ့ပေမဲ့ပြန်ဖက်နောက်ခံလူတွေလက်ဦးမူရယူပြီးဖျက်ထုတ်နိုင်ခဲ့ပါလေ။ပွဲပြီးမှတော့အာရှကြားတင်ဟာကမ္ဘာအဆင့်တည့်ရန်အတွက်နီပေါ်တင်ကိုဖိတ်ခေါ်ချီးစမ်းရတွင်လည်းအနိုင်ရရှိခဲ့ခြင်းမရှိဘဲနီပေါ်တင်ရဲ့ထပ်မံအိတ်ဆေးခတ်ခြင်းကိုခံရသဖြင့်ဆက်လက်အိတ်ဆေးလဲရှိပါကြောင်းတင်ဆက်ပြလိုက်ရပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။